Uh-oh, what do we have here? Đó là AirPods 3 ဖြစ်ပါတယ်ဒီနေ့မှာ MacBook Pro နဲ့အတူအသစ်ထွက်ရှိတဲ့ AirPods 3 launch လုပ်တဲ့နေ့ဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့ပထမအဦးဆုံး customer တွေရှိကို AirPods 3 ရတာဖြစ်ပါတယ်အဲ့တော့ AirPods 3 ရတာသိတဲ့အတိုင်းပဲ leaks တွေ rumors တွေကလည်းအများကြီးတွေ့ခဲ့ပြီးတစ်နှစ်ပတ်လုံးအရင်နှစ်ကတည်းကစောင့်နေတာနောက်ဆုံးမှာတော့ AirPods 3 ရတော့ထွက်ခဲ့ပြီအဲ့တော့ AirPods 3 ရတော့ဟို design ပိုင်းအနေနဲ့ကတော့ AirPods Pro နဲ့ပို့ပြီးတော့တူသွားတယ်stem လေးအနေနဲ့တည်သွားတယ် Pro features တွေတော့မရဘူးဒါပေမဲ့လည်းများသောအားဖြင့်ဒီ original had ဒီ AirPods တွေကိုကြိုက်တဲ့လူတွေပေါ့နော်ထိတ်က silicon chip မပါတဲ့လူတွေပေါ့နော် silicon chip ကကြတချို့လူတွေအတွက်တော်တော်မဖြစ်ဘူးဟို personally ပြောရမယ်ဆိုလို့ရှိရင်တော့ 2max ရဲ့အမေဆိုလို့ရှိရင်ဒါဟို silicon chip အထဲမှာထည့်ထားကြနားထဲမှာတော်တော်မဖြစ်ဘူးပြီးတော့ noise cancellation မကြိုက်တဲ့လူတွေပေါ့နော် noise cancellation ကိုတိတ်ပြီးတော့မကြိုက်ကြဘူးတချို့ကြနားအရန်ဥတယ်ပေါ့နော်အဲ့လိုလူမျိုးတွေအတွက်ကြတော့ရိုးဒီ original AirPods ကိုပုံစံမျိုးပဲဟိုနားထဲမှာပို့ပြီး fit ဖြစ်မယ်ပေါ့နော်ပြီးတော့အတန်လည်းပိုကောင်းမယ် wire resistant လည်းပိုဖြစ်မယ်ဒီ original AirPods 1 and 2 တွေထက်ဘာပို့ပြီးတော့ကောင်းမလဲဆိုတော့ battery ပိုကောင်းမယ်အတန်ကောင်းမယ် adaptive EQ ပါမယ်ပေါ့နော်အဲ့ဟာတွေအကုန်လုံးပါတဲ့ device ကတော့ဒီမှာဖြစ်ပါတယ်ဒါကတော့2021မှာထွက်ရှိထားတဲ့လွန်ခဲ့တဲ့တစ်ပတ်ကမှကြီးညာတဲ့ event မှာကြီးညာသွားတဲ့ AirPods 3 ဖြစ်ပါတယ်အဲ့တော့ AirPods 3 လေးကို unboxing နဲ့ a little bit review လုပ်ရကြအောင်Toma. packaging ပိုင်းမှာတော့ Apple ရဲ့ထုံးစံတိုင်းပဲ premium ဆန်နဲ့အရောင်းကတော့တစ်မျိုးပဲလာတယ်အဖြူအောင်ဖြစ်ပါတယ်အဲ့တော့ဒီနောက်မှာတော့iPhone 13 နေတော့အမျိုးဒီလိုမျိုးဆွဲလုပ်လို့ရတဲ့ sticker လေးပါတယ်အဲ့တော့ဒီ sticker လေးကိုဖတ်လိုက်ရအောင်ပါပဲအဲ့တော့ဒီလိုတစ်ချက်ပြီးလို့ရှိရင်ဒီဘက်ကနောက်တစ်ချက် okay ပြီးပြီဒီတစ်ခုမှထူးခြားတာကတော့ MagSafe charging case ဖြစ်ပါတယ်အဲ့တော့ဒီ AirPods မှာကြည့်မယ်ဆိုလို့ရှိရင် AirPods with MagSafe charging ပေါ့နော်ဒီ case ကရိုးတဲ့ wireless တွေမဟုတ်တော့ MagSafe ပါ support ပေးပါတယ်ဒီ AirPods unboxing ကတော့တိတ်ပြီးတော့ထူးဆန်းမဟုတ်ဘူးဘာမှ sticker လည်းမပါဘူးအထဲမှာဒီတိုင်းပဲအဲ့တော့ what okay ဒီအောက်မှာတော့ cable လေးတော့ပါသေးတယ် cable လေးပါတာနည်းနည်းလေးဟိုကျေးဇူးတင်ရမလို့ထင်တယ်ဒါပေမဲ့ဒီ cable ကလည်းအခုချိန်ထိဘာဖြစ်လဲ USB-C to Lightning ဖြစ်ပါတယ် USB-C to USB-C မဟုတ်သေးဘူးအခုချိန် USB-C to Lightning ပဲဖြစ်ပါသေးတယ်ဒါပေမဲ့လည်းဘယ်ဖြစ်ဒါတော့ Apple ရဲ့ထုံးစံပါပဲပေါ့နော်သူတို့ရဲ့ဈေးကြီးဆုံးဖြစ်တဲ့ AirPods Max မှာတော့ USB-C to USB-C မဟုတ်တဲ့တခြားဘလို့ complaint တက်နေမဲ့အစားဒါလေးကိုအရင်ကြည့်လိုက်ရအောင်အဲ့တော့ဒီဟာလေးကတော့ wow တော်လေး AirPods Pro နဲ့တော်လေးပို့ပြီးတူတယ်ဟိုနည်းနည်းလေးပို့ပြီးတော့သေးသွားလို့ဒီတိုင်းရုပ်တရက်ကြည့်လိုက်မယ်ဆိုလို့ရှိရင် AirPods Pro လို့ပါပဲ okay wow look at this ooh ချစ်စရာလေး oh okay looks really good ဒါလေးကတော့ AirPods 3 ဖြစ်ပါတယ်နားထဲမှာ comfortable ဖြစ်လာတစ်ချက်တက်ကြည့်ရအောင် okay AirPods Pro တက်နေကြမလို့လားမသိဘူးဒီ AirPods 3တက်လိုက်တဲ့အချိန်မှာနားထဲမှာတစ်မျိုးပဲပေါ့နော်အဲ့တော့ normally 2max လိုမျိုး AirPods Pro အများနဲ့သုံးနေတဲ့ user ဆိုလို့ရှိရင်တော့ဒီ AirPods 2ကိုတက်လိုက်မယ်ဆိုလို့ရှိရင်နည်းနည်းတစ်မျိုးခံစားရတယ်ဟိုဘယ်လိုရှင်းပြရမလဲတော့မသိဘူးဒါပေမဲ့ okay နားရတယ်တော့မကြောက်ဘူး okay smile test comfortable ဖြစ်တယ်လို့ပြောရမယ်ဒီလို shake လုပ်တာအောင်ပြောမကြဘူးဟိုကောင်းတော့မူလာပြီဟို stop it okay ကောင်းမို့ကတော့ video အောင်ဆက်ရိုက်နေတော့မှမထင်ဘူးဒါကတော့ AirPods Pro ဖြစ်ပါတယ်အဲ့တော့ AirPods Pro နဲ့ AirPods 3နဲ့ပေါ့နော်ဘာကွာလဲ size ကြည့်ရမယ်ဆိုလို့ရှိရင်တော့ဒါကတော့ case ကတော့
The new quite one, and a daddy and nearly day, that book your G, good size comparison with Gmail solution. Daniel how navy, okay. That or must send Nathan though. Jackson AirPods Pro lip day. I got the size na cool shin biam. Okay. See. Oh, then I shin solution to do good up your That are OG AirPods, original AirPods 1 or 2 are the bones and never lie. But mouse don't want that Louis Golo Jin Barney design pity. AirPods are an hour web beam in Jare. A good AirPods can be a cool stem a daily pit live. The AirPods 3 ma ba 2 jare solution now. Adaptive EQ ဆိုတဲ့တရားကနားအကြားပုံစံမျိုးမတူကြဘူးလူတွေကပေါ့နော်အဲ့တော့တချို့ကကြတော့ဒီတချင်းတန်ကိုတစ်မျိုးကြားမယ်နောက်တစ်ယောက်ကကြတော့တစ်မျိုးကြားမယ်ကိုယ့်ရဲ့နားအကြားအရုံမမှုကြည့်ပြီးတော့အဲ့ဒီဟာတွေအကုန်လုံးချိန်ညှိပေးမယ် Adaptive EQ ဆိုတာဒီ AirPods 3မှာပါလာပါတယ်အဲ့တော့တချင်းတွေကလူတွေကိုအကောင်းဆုံးကြားအောင်လုပ်ပေးထားတယ်ဒါပေမဲ့လူတစ်ယောက်ကကြားပုံချင်းမတူပေမဲ့အဲ့ဒီကြားပုံချင်းမတူတဲ့တွေကဟာကိုကိုယ့်ရဲ့နားဘယ်လိုကြားလဲဆိုတဲ့ frequency ကိုသူကချိန်ညှိပေးပြီးတော့အကောင်းဆုံးအတန်ပေါ့နော်တချင်းတွေကိုအကောင်းဆုံးအတန်နဲ့ကြားအောင်လို့ချိန်ညှိပေးမယ် adaptive EQ ပါဖြစ်ပါတယ်ဒါတော့ပထမတော့ကတော့ဒါ AirPods Pro နဲ့ AirPods Max မှာပဲပါဖြစ်ပါတယ်အဲ့တော့ဒါကတော့တော်တော်လေးကိုကောင်းတဲ့ feature ဖြစ်တယ် conversation boost ကတော့ဒါ AirPods Pro နဲ့ AirPods Max မှာပဲရလို့ထင်တယ်ဆိုတော့ဒါကတော့iOS 15မှာအသစ်ပါလာတာပေါ့နော်ဒီ conversation boost ကတော့နားနည်းလေးတဲ့လူတွေနားသိအကြားအရုံမကောင်းတဲ့လူတွေကိုစကားတရားနဲ့ရောက်ပြောလို့ရှိရင်နှစ်ချက်ကိုတုံးပြီးတော့နားထဲမှာအကျေကြီးကြအောင်လုပ်ပေး conversation boost ကတော့မပါလာဘူးဒါတော့ pro features ပဲဖြစ်တယ်ပြီးတော့ transparency mode တို့ noise cancellation mode တို့လည်းမပါဘူးเนาะဒါပေမဲ့ဒါတွေမကြိုက်တဲ့လူတို့ကတော့အဆင်ပြေမှာဖြစ်တယ်အရောင်ကတစ်မျိုးပဲလာတယ်ပြီးတော့ battery ကတော့6နာရီပို့ပြီးတော့ခံတယ်အဲ့တော့အတန်ပိုင်းအနေနဲ့ကတော့ 2max ကဒီ video မှာတေချာလေးရှင်းပြပြလို့မရဘူးဘာဖြစ်လို့လဲဆိုတော့2max ကိုကြည့်နေတဲ့လူတွေကကြားမှာမဟုတ်တာဒါပေမဲ့ဒီဟာလေးကိုစမ်းကြည့်ပြီးတော့ AirPods Pro နဲ့ original AirPods နဲ့ဒီ AirPods နဲ့ဘာအသံဘယ်လိုကွာလဲဆိုတာ2max တစ်ချက်စမ်းကြည့်မယ်အဲ့တော့အဲ့ဒီမစမ်းခင်အရင်ဆုံး connect လုပ်ရမယ် pairing လုပ်တာကတော့ real easy ပါ Apple products တွေက MagSafe wallet ပဲဖြစ်ဟာဖြစ်ဒီ case လေးကိုဖွင့်လိုက်တာနဲ့ပဲဒီမှာ automatically iPhone မှာပေါ်လာမှာတော့ထုံးစံပါပဲအဲ့တော့ဒီ case လေးကိုokay case လေးမဖွင့်ခင်အရင်ဆုံးဒါလေးကိုပြန်ထည့်လိုက်မယ်ပြန်ထည့်ပြရတယ်ဒီမှာပေါ်လာပါပြီအဲ့တော့ဒါလေးကို connect လုပ်ရုံပဲ media control နောက်တစ်ခုကကြတော့အရင်တော့ဆိုလို့ရှိရင် OG AirPods မှာကြာဒီအပေါ်က stem လေးကိုဒီလိုဖိရဖိလို့ရှိလို့ရှိရင်နားထဲမှာတယောက်ကလာရိုက်နေလို့မျိုးဖြစ်တယ်ဒါပေမဲ့ AirPods Pro မှာကြာတော့ဒီအောက်က for a control လေးကိုဖိအောင်အဲ့တော့ဒီအောက်ကဒီ stem လေးမှာ control လေးပါအဲ့ဒါလေးကိုညှိရုံပဲပေါ့နော်ဒီတော့ကကျတော့ဘုံနဲ့နားကိုရလို့ရှိလို့ရှိရင်ခေါင်းလေးပါမူပြီးတော့အကြောတွေပါတက်လာတယ်အဲ့တော့အခုကအဲ့လိုမဟုတ်တော့ဘူးအဲ့တော့ဒီ AirPods 3လေးရဲ့အသံကိုအရင်ဆုံးစမ်းကြည့်မယ် Okay so Apple Music ကိုဖွင့်မယ်ပြီးလို့ရှိလို့ရှိရင် spatial audio စမ်းမယ်ပေါ့နော်Wow Spatial audio နဲ့အတန်တော့လုံးဝမိုက်တယ် bass က low ရော everything က boosting လုပ်ထားတဲ့ကြောင့်မလို့အရန်ကိုမိုက်တယ်ဒါပေမဲ့ AirPods Pro နဲ့ပြင်ပြီးတော့နားထောင်ကြည့်ရအောင်ဘာလို့လဲဆိုတော့နှစ်ခု comparison လုပ်ချင်တယ် I'm so sorry that you cannot hear too much fans တွေကကြည့်လို့ပဲရတယ်နားထောင်လို့မရဘူးအဲ့တော့ကိုယ်တိုင်နားထောင်မှသိမယ်အဲ့တော့ AirPods Pro နဲ့တစ်ချက်လောက်ပြန်ပြီး too much စမ်းကြည့်ချင်တယ် AirPods Pro ကတော့လုံးဝspatial audio ပဲဖွင့်ထားမယ်ကျန်တဲ့ noise cancellation တွေပါရ 2max ကမဖွင့်ထားပဲနဲ့တချင်းတူတူကိုပဲပြန်နားထောင်ကြည့်မယ်ဘယ်လိုပြောရမလဲ AirPods 3ရအောင်မှာအတန်ပို့ပြီးကြည်ရလို့ 2max ကတော့ခံစားမိတယ်ဒါ 2max ရဲ့ opinion ပါ
AirPods Pro ကအရန်ကောင်းတဲ့အတန်ကိုပေးတယ်ဒါပေမဲ့ AirPods 3က really sharp အတန်ကိုကြည်ကြည်လင်လင်ပို့ပြီးတော့ကြားရလို့ခံစားရတယ်ဒါ2 minutes ကအမြင်မှာအဲ့တော့ဒီ AirPods 3ကိုကိုယ်တိုင်စမ်းပြီးတော့မှပဲဒါကတော့ဒီအဝယ်မဲ့လူတွေကသိနိုင်မယ်ဒါပေမဲ့အခု first impression မှာတော့ AirPods Pro နဲ့စမ်းကြည့်တဲ့အချိန်မှာဒီ AirPods 3ကပို့ပြီးတော့မှ crispy and clear လို့ထင်တယ် so AirPods 3နဲ့ AirPods Pro စမ်းကြည့်တဲ့အချိန်မှာ AirPods Pro အရှင်းပြောလို့ရှိရင် 2 က noise cancellation ကို transparent mode ကိုအရင်ကြိုက်တယ်ဒါပေမဲ့ AirPods 3ရဲ့ sound quality က so good it's so good $180ဖြစ်ပါတယ် Max Safe နဲ့လည်းအားသွင်းလို့ရတယ်အဲ့တော့အခုဒီမှာရှိတဲ့ Max Safe မှာကတ်လာရုံပါပဲလူလေးကတ်ပြီးတော့အားသွင်းရုံပါပဲအရင်တော့ဒီအောက်မှာ wireless မှာအားသွင်းလို့ရတယ်ဒါပေမဲ့အခုလည်းကြာအောင်လူလေးကတ်ပြီးတော့အားသွင်းရုံပါပဲ which is so convenient okay အဲ့တော့180တန်လားမတန်လားဆိုရင်မိကုံပြန်ပြီးတော့ဖြည့်ပေးခြင်းit's the value it's really worth it တန်တယ်လို့ပြောရမယ်ရတဲ့ sound quality battery ကတစ်ဖက်ကို6နာရီရမယ်ပြီးတော့9မိနစ်သွင်းတာနဲ့1နာရီနားထောင်လို့ရမယ်ဒီ case ကနာရီ30အထိနားထောင်နိုင်တယ်2 months လို့မျိုးဆိုလို့ရှိရင်2 months ကနှစ်ဖက်တက်လေးမရှိဘူးတစ်ဖက်ပဲတက်လေးအမြဲတမ်းရှိတယ်ဒါဆိုတော့အလုပ်လုပ်တဲ့အချိန်မှာတော့နှစ်ဖက်မတက်လေးမရှိဘူးတစ်ဖက်ပဲတက်တာဆိုတော့တစ်ဖက်ကို6နာရီဆိုလို့ရှိရင်နောက်တစ်ဖက်ဒီတစ်ဖက်ကုန်သွားလို့ရှိရင်နောက်တစ်ဖက်တက်လို့ရှိရင်တော့12နာရီရနေ12နာရီရပြီးတဲ့အချိန်မှာဒီ case နဲ့ပြန်ပြီးအားသွင်းမယ်ဆိုရင်နောက်ထပ်နာရီ30တောင်ရတာဆိုတော့ that is pretty amazing မှာဒီ value ကတော့တော်တော်လေးကိုမိုက်တယ်တန်တယ်လို့ပြောမယ်$180မများဘူး sound quality ကတော်တော်လေးကို crystal clear ဖြစ်တယ်အဲ့တော့ noise cancellation တို့ transparent mode တို့အတာထားအဲ့ဒါတွေမလို့ sound quality ကောင်းနဲ့ Apple ရဲ့ ecosystem နဲ့လည်းဝင်ကျင်တယ်နောက်ဆုံးပေါ်လည်းနည်းနည်းကိုင်ကျင်တယ်ပေါ့နော်ပြီးတော့ water resistant တို့ sweat resistant တို့ရကျင်တယ်ဆိုလို့ရှိရင်တော့ AirPods 3တော်လေးကိုမိုက်မှာဖြစ်ပါတယ် AirPods Pro user တွေတောင်မှပဲ noise cancellation တို့ transparent mode တို့တိတ်မကြိုက်တော့ဘူးဆိုလို့ရှိရင်တော့ AirPods 3လေးရတော်တော်လေးကိုမိုက်မှာဖြစ်ပါတယ်အဲ့တော့ဈေးကတော့$180ဖြစ်ပါတယ်အခုကစပြီးတော့ AirPods 3ကိုဝယ်ယူနိုင်ပြီဖြစ်ပါတယ်အရောင်ကတော့အဖြူအောင်နဲ့လာမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ AirPods 3ရဲ့ review video ကတော်တော်လေးစုံသွားပြီလို့ထင်တယ်အားလုံး have a nice day take care and see you bye goodbye